ဒီနေ့ဝက်လက်ပေါင်းလေးလှုပ်ရှားမှာပါဈေးကနေပြီးတော့ဝက်လက်လေးပိတ်တာဝဲလာခဲ့ပါတယ်လေးပိတ်တာဝဲလာပြီးတော့မှအိမ်မှာရေတန့်စင်ပါတယ်ခြာလကရင်နဲ့ဆေးပါတယ်ညနေပြောင်းအောင်ခြာလကရင်နဲ့ဆေးပါတယ်ဝက်လက်မှာပါတဲ့အမွေးအမြင့်တွေကိုလည်းပဲတေချာတန့်စင်စီကြောပါတယ်ဒီကြားတွေမှာပါအချီနေတဲ့အမွေးအမြင့်တွေလည်းပဲဓားလေးနဲ့တေချာတန့်စင်ပေးပါတယ်ခြာလကရင်နဲ့3 လီတာစိတ်ပြီးတဲ့အခါမှာတော့တန့်စင်တဲ့ဝက်လက်ကလေးဝက်လက်ကိုလေးရရှိပါပြီရှင်ဒီနေ့ဈေးကဝင်လာတဲ့ဝက်လက်ကတော့ဝက်လက်တစ်ချောင်းကို၄ ပိဿရှိပါတယ်စီကြောတန့်စင်ပြီးတာနဲ့အရသာမှုန်ထဲတယ်ဒီရငါပြရင်ထဲတယ်ကောင်းခဲ့စမလေးလေးတွေကိုဒီနန်လေးထွက်သွားအောင်ဆက်လာထုပြပါမယ်ဒီလေးတွေစီးပြရတယ်ဒီပလေးရဲ့စက်တော့အဖြူရဲ့ချင်းလေးရဲ့ကိုဒီရက်အောင်လို့ထည့်ပြီးတော့မှထောင်းတယ်ညက်ပြီးတော့မှအရင်ထွက်လာတဲ့အရင်တွေကိုခုနကတော့တတ်စင်ပြီးသားဝက်သားတွေရဲ့အပေါ်ကိုအရင်ကိုညှစ်ပြီးတော့မှထည့်လိုက်ပါတယ်ရေညှစ်ပြီးထည့်ပြီးတာနဲ့ဒီဝက်လက်တွေမှာအရသာဝင်အောင်လို့တေချာနှစ်ဆက်ဆက်ဖြစ်အောင်နေပါတယ်ခုနထည့်ထားတဲ့အရသာဝင်နေကြာညို့လို့ဒီကောင်းမှုတွေအကုန်လုံးညံ့နေအောင်ဝင်ပြီးတော့နှတ်ထားပါတယ်သူကိုဒီနေ့20လောက်နှတ်ထားပါတယ်အသားနဲ့စိတ်ဝင်သွားဒီ20လောက်နှတ်ထားပါတယ်ပြီးတာနဲ့ဒဲဦးတွေကိုကြားထည့်ပြီးတော့မှတော့ပါတယ်ဒါအရင်တော့ထားပါတယ်ကြားလေးအရင်ပြောပြီးတော့အရင်မြဲသွားတာနဲ့ခုနနှတ်ထားတဲ့ဝက်လက်တွေကိုထည့်ပြီးတော့မှဝင်လာတယ်ဒီဝက်လက်ကလေးတွေအယောင်လေးပြောင်းသွားပြီဒီလည်းပဲခန့်သွားပြီဆိုတာနဲ့ခုနကတော့ထောင်းထားတဲ့ချင်းစက်တော့အဖြူစမလင်းတွေထောင်းမိသားတွေကိုထည့်ပါတယ်ကလဝီရဲ့ထည့်ပါတယ်တကူပေါက်ထည့်ပါတယ်ဒီခံပြီးကိုပတ်သွားတာနဲ့စမလင်းလေးတွေကိုထည့်တယ်ကဝဲလာတဲ့နနမေအမြင့်ကလေးတွေတွေ့တာနဲ့နနမေအမြင့်ကလေးတွေပါဒီစေးတန့်စင်ပြီးတော့ထုပြီးတော့မှထည့်လိုက်ပါတယ်ဟုတ်ကဲ့ဒီနဲ့တက်ပြီးတော့ဒီပွဲစကားကြီးဆိုတာနဲ့ပေါ်မှာတက်နေတဲ့အမြင့်တွေအားလုံးကိုဖယ်ပြရပါမယ်ဒီအကြည်လေးရတဲ့အထိဖယ်ပြရပါမယ်ဒီရေးနဲ့3 နာရီလောက်ပေါင်းပြီးပြီဆိုတာနဲ့မူညက်နဲ့ဝက်လက်ပေါင်းလေးတွေကိုရပါပြီရှင်မုံညင်းလေးတွေထည့်ထားပါတယ်